အားလုံးပဲမင်္ဂလာပါရှင်ချိုကူကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့တော့ခရမ်းသီးလေးကိုမီးဖုတ်ပြီးတော့တုပ်စားပါမယ်နော်တငယ်ချင်းတို့လည်းအားလုံးလိုက်ပါကြည့်ရှုအားပေးကြပါဦးနော်ခရမ်းသီးကိုမီးဖုတ်ပါမယ်နော်ကျမမီးသွေးမီးပုံမရှိတဲ့အတွက်အကင်ဆက်ကလေးနဲ့ပဲဖုတ်ပါတယ်ရှင်မီးသွေးမီးပုံနဲ့ဖုတ်ရင်တော့ပိုပြီးကောင်းပါတယ်နော်အဲမီးဖုတ်ပြီးတဲ့အခါကျတော့ကျမတို့ခရမ်းသီးတုပ်စားဖို့အတွက်ကိုကြက်သွန်လေးတွေလှီးပါမယ်ရှင်ပပလေးပေါ့နော်ခရမ်းသီးကတော့မီးသွေးမီးပုံနဲ့ဖုတ်တာအကောင်းဆုံးပါရှင်ကျမကမီးသွေးမီးပုံလည်းမရှိတဲ့အခါကျတော့ဒီအကင်ဆက်ကလေးပဲနဲ့ပဲဖုတ်လိုက်တော့ခရမ်းသီးကနည်းနည်းလေးတော့မာတာပေါ့နော်မပြော့ဘူးပေါ့စောစောကဖုတ်ပြီးသားခရမ်းသီးလေးတွေကိုကျွန်မအခွန်လေးတွေခွာပါတယ်ရှင်အပြင်ခွန်လေးတွေခွာပါမယ်နော်ပြီးတော့ရင်တော့အဲ့ခရမ်းသီးကိုကျွန်မတို့လက်ကလေးနဲ့ပဲဖြစ်ဖြစ်ဓားလေးနဲ့ပဲဖြစ်ဖြစ်ပေါ့နော်ဒီတစ်ခုချင်းစီဖဲ့ပေးရပါတယ်နော်ကျမတို့လက်ကလေးနဲ့ပဲဖဲ့လိုက်ပါတယ်ရှင်နည်းနည်းလေးသူကမီးကင်တာဖြစ်တဲ့အတွက်မီးသွေးမီးပုံနဲ့မဟုတ်တဲ့အတွက်ခရမ်းသီးကနည်းနည်းလေးတော့မာပါတယ်ရှင်တကယ်ချင်းတို့ကတော့မီးသွေးမီးပုံရှင်မီးသွေးလေးနဲ့ဖုတ်တာတော့ပိုကောင်းပါတယ်နော်ပြီးရင်တော့ကျမတို့အဲ့ဒီထဲကိုစားလေးထည့်မယ်အချုံပုံးထည့်ပါမယ်ရှင်ပြီးရင်တော့နှမ်းထည့်ရပါတယ်နော်ခရမ်းသီးတုပ်ကနှမ်းထည့်ရပါတယ်ရှင်ပြီးရင်တော့စီစိမ်းကိုအသုံးပြုရပါတယ်နော်စီထည့်ပါမယ်ရှင်ပြီးရင်တော့အားလုံးနှံ့အောင်နေပါမယ်ရှင်စီများများကြိုက်တဲ့လူကတော့များများထည့်ပါနော်ကျမတော့စီအရင်ကြီးမကြိုက်တဲ့အတွက်အနေတော်လေးပဲထည့်ပါလိမ့်ရှင်ခရမ်းသီးမီးဖုတ်လေးကလည်းထမင်းမိန်ပါတယ်နော်တငယ်ချင်းတို့ဖုတ်စားကြည့်ပါဟုတ်ကဲ့အခုဆိုရင်နော်အရသာကောင်းမွန်တဲ့ခရမ်းသီးမီးဖုတ်တုပ်ကလေးရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်